မင်္ဂလာနံနက်ခင်ပါရှင်။နေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစီအထဏမှာ2020ပြည်နှစ်ဖေဖော်ဝါရီလ23ရက်နေ့နံနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနေအဆုံအချိန်များကတော့နေပြီးတော့မှာ27ဒီဂရီစင်နီဂရိတ်80ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ19ဒီဂရီစင်နီဂရိတ်66ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ20ဒီဂရီစင်နီဂရိတ်68ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးလုံးမှာဖန်ရရှိတဲ့ပုံအရမင်္ဂလာပင်လယ်ော်မြောက်ပိုင်းနဲ့ရှစ်လယ်ပိုင်းတို့မှာတရရနေငယ်ဖြစ်ထွန်းနေပြီ။ကပလီပင်လယ်ပင်နဲ့ကျဲမင်္ဂလာပင်လယ်ော်တို့မှာတရရတဲ့နေဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံထက်ပိုင်းဒေသတွေမှာတရရနေငယ်မှာတရရတဲ့နေဖြစ်ထွန်းနေပြီ။ကျဲဒေသတွေမှာတရရနေငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်ော်အခြေအနေကတော့မင်္ဂလာပင်လယ်ော်မြောက်ပိုင်းနဲ့ရှစ်လယ်ပိုင်းတို့မှာတရရနေငယ်ဖြစ်ထွန်းနေပြီ။ကပလီပင်လယ်ပြင်နဲ့ကျမင်္ဂလာပင်လယ်တို့မှာတည်ရင်တည်နေဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြမမြမကံရုံနဲ့တခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာငားပင်မှာရှိပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကန္နဒေသကြီးအထက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးအနေငယ်ရွာနိုင်ပြီးချင်းပြည်နယ်စကန္နဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာတည်ရင်တည်နေဖြစ်ထွန်းကရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မိုးပြည်နယ်တို့မှာအများဖြင့်သာရပါမယ်။နေပြည်တော်နဲ့ဤတို့အရွဲ့ဒီကနေ့ညနေထိခံမှန်းချက်မှာတည်ရင်တည်နေဖြစ်ထွန်းပြီးအမြင့်ဆုံးမှုချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အရွဲ့ဒီကနေ့ညနေထိခံမှန်းချက်မှာအများဖြင့်သာရပြီအမြင့်ဆုံးမှုချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေထိခန့်မှန်းချက်မှာတင်းရတဲ့နေဖြစ်ထွန်းပြီးအမြင့်ဆုံးမှုချိန်မှာ35ဒီဂရီစင်တီဂရိတ်65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနေ့ခုနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။